ကယ်ပါရှောင်းစလီမဟုတ်ဘူးရောက်နေပါပြီအကွာရှောင်းစလီမဟုတ်ဘူးမှာပါရှောင်းစလီမဟုတ်ဘူးမှာရောက်နေပါပြီရှောင်းစလီလမ်းမကြီးမှာရောက်နေပါပြီအားလုံးမင်္ဂလာပါဗျာညနေပိုင်းရန်လာပါတယ်ဒါပါရီမြို့ရဲ့မြို့လည်ကောင်းပါဒါပါရီမြို့ရဲ့မြို့လည်ကောင်းလမ်းမကြီးပါကမှာတော့တော့မဟုတ်ဘူးပามื้อเล็กกองมายัดท่าล่ะบ่าโอเคมิงลาบ่าดาทีนี้ญาติใบมาတော့ดาหมอกูเตียนมายောက်နေတာบ่าอย่างสีบ่าเลยจิ๊ดๆโตနေတာอ๋อสีบ่าเลยကြရရကြတယ်ဆင်းလာကြတယ်တပုန်တွေရိုက်ကြတယ်တကယ့်ကိုစီတယ်တကယ့်မြို့လေကောင်နေရာပါဘာမတ်စတာကြီးအတက်တက်လူရက်တက်ကြပါတယ်တူရစ်စီအများစုတက်ပါတယ်ပြည်နိုင်ငံသားတွေအများစုကတော့မတက်တာမလို့ပါဘူးသူကျွန်တော်တို့လာတာလဲဒီကိုဗစ်တက်စ်လဲပြည်ပြရစရာမလိုတော့ဘူးကာဝေးစည်းထိုးရတာလည်းပြစရာမလိုတော့ပါဘူး။အခုကျွန်တော်တို့ဥရောပကအခုကျွန်တော်တို့အင်္ဂလန်ကနေပြည်သစ်ကိုလာတာဘာမှမစစ်တော့ပါဘူး။အလုံး free လွှတ်ပေးလိုက်ပါပြီ။ကျွန်တော်ပြောသလိုပဲအရင်တော့ကလို flu လို့ပေါ့။ဟိုယာတီတုတ်ခွေးပုံစံအလုံးပုံစံသဘောထားတက်ရောက်ပါပြီ။ဟိုတရုတ်နိုင်ငံမှာတော့အသေးအတန်ဟိုဒီ lockdown တွေလုပ်နေတာ။ကျွန်တော်တို့ဥရောပနိုင်ငံတွေမှာအခုကျွန်တော်တို့အင်္ဂလန်ကနေပြည်သစ်ကိုလာတာ covid test လည်းမကောင်းဘူး။ကာဝေးစည်းထိုးတာခြင်းမထိုးတာခြင်းလည်းမမီးတော့ပါဘူး။ငကိုပုံမှန်အတိုင်းပြန်ဖြစ်သွားပါပြီ။တို့ကယာတီတုတ်ခွေးလို့သဘောထားလာလိုက်ပါပြီ။ကျွန်တော်ဒီမြို့လေကောင်တော့အလေကောင်သွားမှာပါကျွန်တော်လည်းသူများတယ်လို့ပေါ့။အလေကောင်းနေလာရိုက်တာပေါ့သူများတွေလည်းအလေကောင်းနေရိုက်ကြတာဗျာအလေကောင်းနေကျွန်တော်လာရိုက်နေတာပါဘုပ္ပတိပဲအလေကောင်းကနေအ
လဲကောင်းကနေလာပြီးရိုက်ပြပေးနေတာပါ။ญาติဥတုကရမ်းตายရပါတယ်။အလမ်းမကြီးကရမ်းญาติဥတုตายရပါတယ်။အားလုံးကြည့်ကြလိုက်ပါ။ရမ်းကိုလှတဲ့မြင်ွေမှာရန်ကိုလှပါတယ်လန်ကူပါတော့မယ်ကျွန်တော်တို့လည်းလန်ကူပါမယ ญาติอุตุอ่ะဒီနေ့မနေ့ပိုင်းကမိုးရွာနေပြီဒီညနေပိုင်းမှာပူအိုက်နေပါတယ်ကျွန်တော်တော့အင်ဂျီကိုချွတ်ထားပါပြီအရန်ပူနေပါတယ်ဟိုအာကစားသမားများအကြိုက်ပေါ့ญาติอุตุကတော့ဒါရှောင်းစလီလမ်းမမှာပါတခုစီပါလန်ဒန်ကလည်းတခုလှသလိုပါရီလည်းတခုလှပါတယ်တခုစီပေါ့တစ်မျိုးစီပါတစ်မျိုးစီလှပါတယ်ပပလီပရတ်စတိုတဲ့အဲဒါရှောက်စလီဘုဘက်ကလန်ရှောက်လာတာဒီလမ်းမှာပါရှိတဲ့ဂုံတိုက်တွေကအလွန်အတန်ဈေးကြီးတယ်လို့ပြောပါတယ်။ဒါမြန်ကုန်ကလာတဲ့လူတွေလည်းဒီမှာဈေးဝယ်ကြတယ်။တကဘာလုံးကတိုးရစ်လည်းဒီမှာဈေးဝယ်ကြပါတယ်။ကပတ်တစ်ချောင်းကိုယူရို1000လို့ယူရို1000လို့ဖက်နက်တရံကိုယူရို1000လို့ယူရို1000လို့ဘရန်းနေပေါ့။ဒါတကဘာလုံးကအများကြီးတရုတ်ပြည်ကတိုးရစ်အများဆုံးဈေးလောက်ဝယ်တဲ့နေရာပေါ့။ဒီလမ်းမကြီးကဒီလမ်းမကြီးမှာရှိတဲ့ပစ္စည်းတွေကဘရန်းတွေများပါတယ်။အဲ့တော့ပြုတ်ပြည်ရတထေးတွေအများဆုံးဈေးလောက်ဝယ်တဲ့နေရာပါ။ကပတ်ဖက်နက်တရံကိုယူရို1000ပေးတလုံးကိုယူရို1000ယူရို3000အဲ့လိုတန်ဖိုးရှိတဲ့နေရာတွေရောင်းတဲ့နေရာပါ။ဒါမျိုးကုန်တိုက်တွေပါ။တကယ်နာမည်ကြီးဈေးကြီးတဲ့ brand တွေရောင်းတဲ့နေရာတွေပါ။ခရိုဒီတွေခရိုပြတွေလာပြီးဈေးဝယ်တဲ့လမ်းမှာပေါ့ကျွန်တော်တို့ရန်ကုန်ကခရိုဒီတွေခရိုပြတွေသူတို့ဥရောပဆိုပြီးလာကြတာဒီလမ်းမကြီးမှာဈေးလောက်ဝယ်ကြတာပါရန်ကုန်မှာရှိတဲ့စစ်ကောင်စီဘက်ကဆွေမျိုးသားချင်းတွေတထေးတွေခရိုနီခရိုပြတွေဈေးဝယ်တဲ့လမ်းမှာပါအလွန်အမတန်ဈေးကြီးပါတယ်ကမ္ဘောဒီးယားကခရိုနီခရိုပြတွေတရုတ်ကခရိုနီခရိုပြားတွေမလေးရှားကခရိုနီခရိုပြားတွေလာပြီးဈေးဝယ်တယ်လမ်းမကြီးပေါ့ဗီယက်နမ်ကခရိုနီခရိုပြားတွေလာပြီးဈေးဝယ်တယ်လမ်းမကြီးပါအဲ့တို့တွေဥရောပသွားမယ်ဒီကိုလာတာပါဒီကိုလာပြီးတော့အပြိုင်ဆိုင်ဝယ်ကြပါတယ်ได้ดิบ่ามากุได้ดิสิกุได้ดิกุได้ดิมาซื้อไว้จ้ะละบ่ตนเรา
ရုရှားရဲ့ခရိုနီခရိုပြားတွေမြောက်ကိုရီးယားရဲ့ခရိုနီခရိုပြားတွေအီရန်ရဲ့ခရိုနီခရိုပြားတွေအာဖရိကရဲ့ခရိုနီခရိုပြားအာနာရှင်မိသားစုတွေဈေးဝယ်တဲ့လမ်းမကြီးပါအလွန်အမတန်ဈေးကြီးတဲ့လမ်းမကြီးပါဖနက်တရံကိုဒေါ်လာ1000ကပတ်တရံကိုဒေါ်လာ1000ဘဲဒလုံးကိုဒေါ်လာ3000ဒါမျိုးဈေးကြီးတဲ့ brand တွေပါအများစုကတော့တကဘာလုံးကအာနာရှင်ရဲ့မိသားစုတွေအာနာရှင်ရဲ့ပူပေါင်းလုပ်နေတဲ့ခရိုနီခရိုပြားများမိသားစုများပူတင်ဆိုရတာပူတင်ရဲ့ဗီလန်နာတွေပေါ့ဒီလို brand တွေဝယ်မယ်ဇိမ်ခံသင်းမောတွေဝယ်စီးမယ်ဇိမ်ခံလိန်ပြင်းကြီးတွေစီးမယ်နန်းတော်ကြီးတွေစောင့်မယ်တဲ့အိမ်လုံးကိုရွှေပြားတွေကပ်ပစ်မယ်အိမ်သာအဆလက်စည်းစလုံးအဆရွှေကပ်မယ်ကြောက်စင်းခင်းမယ်ကြမ်းကြမ်းခင်းကိုကြောက်စင်းကြီးခင်းမယ်အဲ့ဒါတို့လို့ပါဒါတော့တို့ဈေးဝယ်တဲ့နေရာပေါ့ပြည်ထောင်နိုင်ငံကလေအဲ့ဒီခရိုနီခရိုပြားများကြောက်အလွန်အမတန်ကြီးပွားပါတယဒီလမ်းမကြီးရပဲတမိုင်လောက်ရှိပါတယ်ဒီမှာပစ္စည်းမျိုးစုံ brand မျိုးစုံရောင်းတာပါအချို့ဟာတွေကအလွန်အမတန်တန်ဖိုးကြီးရဲ့ပစ္စည်းတွေရောင်းနေနေရပါဒီမှာလေ LV ဆိုင်တွေ့ပါပြီဒီမှာတယောက်ပြောတဲ့ LV ပေါ့ Louis Vuitton ပါI'm gonna go.
ကျွန်တော်တို့အာနာရှင်တွေပဲကြည်လေသူတို့စီးထားတဲ့ဖက်နက်တွေသူတို့ဝတ်ထားတဲ့နိုင်ကြီးတွေသူတို့ဝတ်ထားတဲ့အင်ကြီးတွေသူတို့ဝတ်ထားတဲ့ရှက်အင်ကြီးတွေသူတို့ဓာရီနဲ့ပဲလုံနေကြတာပေါ့အဲ့ဒါတွေအားလုံးကိုသူတို့ဥရောပလာတယ်ဆိုရင်ပြည်သက်ကိုပါတီကိုမရောက်ရအောင်လာတယ်ပါတီရောက်ရင်ဒီရှောင်းစီလီလမ်းမကြီးပေါ့ဒီလမ်းမကြီးကိုမရောက်ရအောင်လာပြီးတော့မတန်တဆဈေးတွေနဲ့ပြေးဝဲကြပါလေကျွန်တော်တို့တာမန်လူတွေစင်းတော့မစင်းစားနိုင်တဲ့အိမ်မက်တော့မမက်နိုင်တဲ့ဈေးတွေနဲ့ဝယ်ကြတာပေါ့အဲ့ဒါကိုသူတို့ဂုံတူဂုံပြိုင်တွေလုပ်ကြမင်္ဂလာဆောင်တွေမှာပြကြပေါ့သူတို့အခမ်းအနားတွေမှာသူတို့ရှိသမျှအခမ်းအနားတွေလုပ်ဝတ်ကြပေါ့သူတို့မနေ့ကပြောတဲ့လက်ပေးလက်ယူ corruption မှာအပြာဆိုဗီနီယာဆိုင်ဒီဒီပညာခုနှစ်နိုင်ခွဲနေပါပြီနေမဝင်သေးပါဘူးဒါတိတ်တိတ်ဒိုးစီနေတော့မှာပဲအားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ဒါကျွန်တော်ရဲ့ဒီပိုင်းလေးကိုကျွန်တော်ဒီမှာပဲရန်နာပြရစေဒီလမ်းကြီးတောက်လျှောက်မှာတော့ကျွန်တော်ပြောသလိုပဲဒီအမျိုးစုံရောက်ချတဲ့ဆိုင်တွေမျိုးစုံရှိပါတယ်ဆိုင်တွေကိုတော့ဝင်ရိုက်မပြတော့ပါဘူးဒါကဘာကျော် brand တွေရောင်းတဲ့ဆိုင်တွေပါဂုံတိုက်တွေဂုံတိုက်တွေမှာ brand တွေမျိုးစုံရောင်းတဲ့ဆိုင်တွေပါအားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်အားလုံးမင်္ဂလာပါ